Cele Super Pet ATG ရေမင်္ဂလာပါကျွန်တော်ကတော့ Zan Ye Htut ပါဒီနေ့ကျွန်တော်အမဲလုပ်နေတဲ့ sport တစ်ခုနဲ့မိတ်ဆက်ပြပါမယ်ဘာလဲဆိုတော့ like ရှိရအောင်မင်းနဲ့တွေ့ရတဲ့တော့ဝမ်းသာတယ်စိတ်ကတော့မင်းစားချင်ချောတယ်ကျွန်တော်အားသာပဲဆိုတော်တော်လေးကိုဟိုဝါဒနာပါတယ်။အဲတီချာဖြည်းဖြည်းမြောက်မလုပ်တာပဲရှိတယ်။ဝါဒနာတော့တော်တော်ပါတယ်။ရှင်းလုံးနဲ့ပေါ်ကတော့တော်တော်ကန်တယ်။ရှင်းလုံးလည်းခက်တယ်။တမျိုးတွေကပဲဒီဇိုင်းမမဲလုပ်နေရအောင်ရှိရပြ။အဲ့ဒါဗာလဲဆိုတော့ကျွန်တော် like ခဲ့လိုက်။ကျွန်တော်ဟိုရောက်ပြမယ်ကျွန်တော်ဗာလုပ်လဲဆိုတာ။ Girl with the sunlight ကဲရောက်ပါပြီဗျာကျွန်တော်။ကဲအခုကတော့ကျွန်တော်ပြောရတဲ့ sport ဆိုတာပါလဲဆိုတာတိရမယ့်နေရာရောက်တော့ပါမယ် sport ကဘာ sport လဲဆိုတော့ gym sport ပါကျွန်တော်မနေရဒီက 5% fitness club ပါပါနော်ကျွန်တော်ဆော့ရပါညီကောင်းပါပါကဲထည့်လိုက်ကြည့်အောင်နော်ကျွန်တော်လည်းတူကဲဒီကတော့ကျွန်တော်ဆော့ဖို့အတွက်ဝိစာလင်းလေးနဲ့လဲလိုက်အောင်ကဲအခုကျွန်တော်ပြောတဲ့ sport ကိုရောက်ပါပြီဂျင်ပဲဖြစ်ပါတယ်ကျွန်တော်တို့ live ဆော့မယ်နော်ကဲကျွန်တော်ဆော့လဲကြည့်အောင်ဒီမှာလုံးနေနဲ့ကျွန်တော် 1L ရင်တွန်းလိုက်မယ်နော် chest press ကျန်စော်ပြီးဆိုတာတွေရပါဗျာအခဏကိုကျမ်းမှချက်ခိုင်းမယ်ဂျင်မမဟုတ်ပါဘူးအကိုနှစ်တက်ရအားသာတစ်ခုခုစော့မယ်ဆိုရင်တော့မှာအကိုကအနေနဲ့ကျမ်းမှနေပဲလှုပ်ရှားမှုတွေပိုင်းကောင်းပါမယ်နော်โอเคအခုကျွန်တော်နောက်တစ်မျိုးကတော့ကျွန်တော် double incline press ကိုတုံးပါမယ်ကျွန်တော်တို့ဒီဂျင်ဆိုတာလေလေအဲဒီလူငယ်မျိုးတွေဆော့လို့ရပါတယ်ဆော့တာအကစားဆိုတာဆော့ပြီးဆိုတာတော့ကျွန်မရတော့ကောင်းတယ်ကျွန်တော်တော့ daily sport ကြည့်တဲ့အနေပြီးတော့ကျွန်တော် daily life မှာမရှိမဖြစ်ကျွန်တော်လုပ်တဲ့ကျင်းစားနေကိုကျွန်တော်တော့ကစားပြပွားရပါတယ်ပြည့်တက်ကြီးရဲ့အနေနဲ့ဒီလိုကြိုက်နေတဲ့ရအားသာတစ်ခုပေါ့နော်လုပ်ပါလို့ဒီကျင်းစားနေတိုက်တွန်းလိုက်ပါတယ်